ရင်းနှီးမြှုပ်မှအထည်ချုပ်လုပ်ငန်းကို2014ခုနှစ်ကစတင်ခဲ့တာဖြစ်ပါတယ်။စတင်တဲ့အချိန်ကနိုင်ငံသားကပညာရှင်တွေကိုငှားရမ်းပြီးသင်တန်းသားအယောက်20နဲ့စတင်ခဲ့တာပါ။အခုဆိုရင်ရင်းနှီးမြှုပ်နဲ့မိုင်20အတွင်းမှာရှိတဲ့ကျေးရွာတွေကလူတွေနဲ့လူဦးရေ 9,000 နီးပါးကိုအလုတ်ခံထားနိုင်ခဲ့ပါပြီ။ရင်းနှီးမြှုပ်ဟာစိတ်ကန်းရှိတဲ့ရန်ကုန်မြို့ကနေမိုင်200ကျော်ကွာဝေးတာကြောင့်ကုန်ကျန်းရရှိမှုနဲ့ကုန်ကြောပြန်လည်တင်ပို့မှုတွေမှာကုန်ကျစရိတ်များတာအချိန်ပိုကုန်တာရှိပေမဲ့လည်းဒေသဖွံ့ဖြိုးမှုကိုအထောက်အကူပေးနိုင်တာကြောင့်ဘိုင်ယာတွေရဲ့အထူးအလေးပေးထောက်ပံ့မှုတွေကိုရခဲ့တာပါ။ဒါပေမဲ့လည်းဖွံ့ဖြိုးတိုးတက်မှုအတွက်အထောက်အကူပြုပေးခဲ့တဲ့ကုမ္ပဏီတွေကလီဒဲကုမ္ပဏီအနေနဲ့အော်ဒါတွေကိုလာမဲ့2025ခုနှစ်မှာဆက်လက်မချပြီးတော့ဘူးလို့အကြောင်းကြားလာခဲ့ပါတယ်။ဒါကြောင့်ထောင်ထဲချတဲ့အထည်ချုပ်လုပ်သားတွေရဲ့ရှေ့ရေးကိုဘလို့ဆောင်ရွက်ပေးရမလဲဆိုတဲ့ကိစ္စနဲ့လက်ရှိ2024ခုနှစ်စက်တင်ဘာလနောက်ပိုင်းမှာဒီဝန်ထမ်းအရေးအတွက်တွေကိုဆက်မထိန်းထားနိုင်ဘူးဆိုရင်ဘလို့ဖြစ်လာမလဲဆိုတာမစင်စားရဲအောင်ဖြစ်နေရပါတယ်။我们到印尼工厂已经有九年多的时间了，在这个九年多的过程，9年左右ကကျွန်တော်တို့ဒီ印尼ကိုရောက်တဲ့အခါတုန်းကကျွမ်းကျင်လုပ်သမားတွေမရှိသလောက်ပဲ။ဒါကြောင့် training ပေးတဲ့အဆင့်ကနေလဝါကုမ္ပဏီနဲ့လုပ်ကိုင်လာခဲ့တာ။အခုဆိုရင်ကျွမ်းကျင်လုပ်သားတွေအများကြီးရှိနေပြီ။နောက်ပြီးတော့အထင်မျိုးစားဆိုရင်လေအစာပိုင်းကဆိုရင်လွယ်ကူတဲ့ဘောင်းမီတိုတို့ဘာလို့စားချုပ်တာကနေအခုဆိုရင်ခက်ခဲတဲ့ဂျာကင်တို့ဂုံးကတ်တဲ့အထည်အစင်ကြီးချောင်းနေပြီကျွန်တော်တို့အနေနဲ့ရင်းနှီးမှာဆက်ပြီးတော့လုပ်ငန်းတွေတူတူဆက်လုပ်သွားခြင်းနဲ့ပြီးတော့ဒီထက်ပိုပြီးတိုးတက်အောင်ပူးပေါင်းဆောင်ရွက်သွားခြင်းပါတယ်ရင်းနှီးမျိုးဟာအထည်ချုပ်လုပ်ငန်းတွေမရောက်လာခင်တုန်းကအခုလိုစီစီကားကားမရှိသေးပဲ2015ခုနှစ်နောက်ပိုင်းမှာမှစီကားလာပြီးတချို့မိသားစုတွေလည်းအရင်ကထက်ပြည်ပြည်လဲလဲရှိလာကြတယ်လို့ရင်းနှီးမျိုးအမှတ်နှစ်ရက်ကွက်ရက်မီရဖာကအခုလိုပြောပြပါတယ်ကျွန်တော်တို့မျိုးလေးကကနဦးဒီကြားဆက်လေးဖွင့်လိုက်ဇာဆက်ဘူးဖွင့်နေရောအထည်ချုပ်ရှိတယ်အမှတ်ရက်ရင်းတော့တော့ဒီလောက်မစီကားဘူးဒီအထည်ချုပ်ကြီးဆက်ရုံဖွင့်လိုက်တဲ့အတွက်စီကားမှုလည်းဖြစ်လာတယ်ဟိုတမန်ဝန်ထမ်းတွေရောပေါ့မိသားစုပြည်စုတွေတော်တော်များပြည်ပြည်လဲဖြစ်လာပါအရင်တော့တော့ဒီနေရာတော့ဒီတကြားဆက်နဲ့ဒီဆက်ဘူးဇလောက်ပဲရှိရဆိုတော့နည်းနည်းစီကားမှုလည်းနည်းတယ်အလောက်ကရှားပါတယ်ပေါ့ကျွန်တော်တို့ကစစ်တပ်ကရဆယ်တန်းလောက်ဆိုဒီကဘဝဘဝကျိုးရအောင်စုအစ်စ်မယ်ပေါ့ဒီလိုစီကားတိုင်းမဲ့မှုအင်ချီလည်းမရှိဘူးဒီ15နောက်ပိုင်းမှာဒီဘက်ဒီဘက်ဆိုတမျိုးလုံးအင်ချမ်းကြီးရှိတယ်ကျွန်တော်တို့ပြောင်းလဲမှုနေနေဆိုမှရအခုကျွန်တော်တို့တာမန်ရက်ွက်တွေကလူသားစားတွေဆိုဟိုအလုံးမရှိဘူးပေါ့ဒီဆက်ရုံလေးဖွင့်လိုက်တဲ့အတွက်ပေါ့သူတို့လည်းအလုပ်လေးတွေရပြီးအဆင်ပြေသွားတယ်။တချို့တို့တော်ရင်မှ2ရက်လောက်ဆင်းတဲ့လူရှိတယ်။အတူတူမိသားစုစားဖို့လည်းရည်လေးလည်းပြည့်လဲတယ်ပေါ့ပူချမ်းလာတယ်ပေါ့ဟိုပြောင်းပြောင်းလေးဖြစ်လာတယ်အိမ်လေးတွေကောင်းကောင်းမွန်နေနိုင်တယ်အဲ့လိုလေးတော့ပုံတက်မှုပြောင်းလဲမှုတော်တော်ဖြစ်လာပါမယ်။အထည်ချုပ်လုပ်ငန်းဆိုတာလူအများဆုံးကိုအလုပ်အကိုင်အခွင့်အလန်းအပေးနိုင်ဆုံးလုပ်ငန်းတစ်ခုပါ။ရင်းနှီးလိုမျိုးငယ်လေးမှရှိနေတဲ့ဒီအထည်ချုပ်လုပ်ငန်းကြောင့်အဲ့ဒီဒေသမှာရှိသူတွေဟာအိုးမကွာအိမ်မကွာအလုပ်လုပ်ရင်းစုမိဆောင်မိဖြစ်နေကြပါပြီ။တကယ်လို့သာဒီအထည်ချုပ်လုပ်ငန်းမရှိတော့ဘူးဆိုရင်ထောင်ထဲချတဲ့အလုပ်သမားတွေအနေနဲ့တခြားလုပ်ငန်းတွေကိုရွှေ့ပြောင်းလုပ်ကိုင်ဖို့အတွက်အခက်အခဲတွေကြုံလာရနိုင်တယ်လို့ရင်းနှီးမြှုပ်အထည်ချုပ်လုပ်ငန်းမှာလုပ်ကိုင်နေတဲ့သူတွေကအခုလိုပြောပြပါတယ်။ခုနောက်ပိုင်းကျတော့လုပ်ကိုင်ခွင့်နဲ့ချပန်းတော့အငယ်ရှင်ရလည်းမကောင်းလို့အဲ့ဒါမဲ့လုပ်ကိုင်ခွင့်နဲ့ချပန်းတော့အဲဒီမှာတော့ဒီမှာလုံနေကလေးကြတော့သူကလည်းဟိုအဝေးကိုသွားမလုံနိုင်ဘူးဘုရားသွားမလုံနိုင်ဘူးဒီမှာပဲကိုဒီနားပတ်ဝန်းကျင်ကမိသားစုနဲ့ပဲဟိုနေပြီးလုပ်ပြီးတော့ဟိုမိသားစုဆောက်ဝင်နေဆီရှင်းနေတာပေါ့ဆက်နေမှာတော့ဒီမှာတော့လည်းလက်လီယာဒီမှာမလုံနိုင်ဘူးဆိုရင်တော့နိုင်ငံသွားတာကြီးစားရန်ကုန်လို့မန်းလေးတို့အဲ့လိုမျိုးသွားမလုံကြတော့ဘူးဒီဆက်ကငါရောက်သွားလို့ရှင်တော့အဲ့လိုဒီမှာလုံးလက်မဲ့ဖြစ်ပြီးတော့ဒုက္ခရောက်နေတာပေါ့ဒုက္ခရောက်နေတာပေါ့နောက်တစ်ခုကလည်းဟိုခုချိန်မှာရန်နေဆက်ပြီးတော့နိုင်ငံတော်ပြီးတော့လဲစွန့်ကြည့်လို့စွန့်ကြည့်ဦးဟိုတော့ဟိုသွားလာသေးတယ်ဈေးကြီးများဆက်ဆံများလေဟိုဒီနိုင်ငံသားရင်းနှီးနှုတ်နယ်မှုတွေကတော့အော်ဒါမတ်တာဖြစ်လာကြလို့ရှိရင်ကျွန်တော်တို့ဒီမှာလည်းအများကြီးအခြေခံစနစ်မျိုးဖြစ်တာပေါ့နော်အခုတောင်းမိသားစုအခုလက်ရှိကုန်စင်တော့အတုံးသေးကတစ်လောက်ဟို2ယောက်တည်းရှိရဆိုတော့2သိန်းခွဲ3သိန်းကုန်ပါတယ်ဒီများ2ယောက်ဆိုတော့ကျွန်တော်9သိန်းလောက်ဝင်တယ်5သိန်းလောက်ကစုမိတယ်အကုန်လုံးကလည်းဒီဆက်ရုံအားကိုးပြီးတော့လုပ်နေကြတဲ့လူတွေကြီးပဲတကယ်လို့ဒါဆက်ရုံပိတ်တာတော့အော်ဒါမရှိလို့ရက်တန့်ခဏရက်တန့်တာလို့ဆိုရင်
ဒီဝန်ထမ်းတစ်ထောင်ကျော်လုံးရဲ့စာဝတ်နေရအစာအကုန်လုံးလူမင်းမှုအစာအကုန်လုံးအောက်ကိုတစ်ခါရောက်သွားလိမ့်မယ်လို့ထင်တယ်။တကယ်တမ်းတော့ဒီပအဝင်းကျန်အစာတော့တောင်ရအလုပ်ပဲအကူကြရတဲ့မိသားစုရဲ့။ဟိုဒီဆက်ရုံပေါ်လာတော့ဟိုအားလုံးအိမ်တိမ်မှာမိသားစု၄ယောက်ရှိရတဲ့အတွက်၂ယောက်လောက်ကအထက်ကျအိုဒီဝန်ထမ်းအောင်ရောက်နေတယ်။အဲကြတော့သူတို့ပြန်ပြန်တော့တလ၂သိန်းခွဲ၃သိန်းခွ
နှစ်ယောက်ကလုံးမရှိတော့ဘူးဆိုရင်တောင်းရလုံးနဲ့ပဲပြန်ပြီးတော့လုံးကြရမယ့်လူတွေကြီးပဲဒီဆက်ရုံတွေစရတော့ညီမတို့ကဆက်ချုပ်တော့မတက်သေးဘူးပေါ့နော်ညီမတို့မှာတော့မြန်မာဆက်ချုပ်ကျွမ်းကျင်နေလည်းမရှိသေးတော့တယောက်တက်ကနေရှင်နေလေအဲသူတို့ကနေပြီးတော့မှဆက်ချုပ်တင်ပြီးရေပေါ့နော်တစ်လလုံးလုံးပေါ့သူတို့ကတော့ညီမတို့အလက်ကားတင်ပြီးတဲ့အပြင်ကိုပြောမှညီမတို့လည်းလစာလည်းခက်ပေးသေးရေပေါ့နော်ဟုတ်အဲ့ဒီပါအဲညီမပြီးတော့ပထမဆုံးစချုပ်တဲ့တစ်လလုံးကတော့သူကကျွေးညင်အောင်လို့တင်ပြီးရပါတော့နော်သူပေါ့နော်ဆက်လိုင်းကိုအုပ်ချုပ်တဲ့အော့ဖ်ပါပါတော့နော်ဒီလောက်ထဲမှာမလောက်ခင်တော့ကတော့တိရလောက်ကိုလောက်ရပါတော့ဘယ်တောင်သူလည်းလောက်ရတော့မှရဲ့တစ်လဝင်ငွေပေါ့နော်အဲ့လိုမျိုးပုံမဲ့လာတာမရှိဘူးပေါ့အခုလိုမျိုးစက်ရုံတွေဖွင့်လိုက်တဲ့တကြောင်မလို့တစ်လဝင်ငွေပုံမဲ့ဖြစ်လာရဲ့လောက်လာလာတာလည်းမြင်လာရဲ့ဆိုကိုယ့်ရဲ့ရွာသားရဲ့ပေါ့နော်အဲ့လိုမျိုးခေါ်ပြီးတော့မှတစ်ဖြည်းတစ်ဖြည်းနဲ့ကိုယ့်ရွာသားရဲ့လည်းဒီဘက်စက်ရုံတွေတော့ပေါ့နယ်ဘက်ပြောင်းလာပေါ့မှရဲ့တစ်ဖြည်းဖြည်းနဲ့တော့ဒီမှာတော့ပို့ပြီးတော့မှဟိုစိတ်ရောက်ခွင့်တာတော့ကိုယ်အစီအရေပေါ့။လုံငယ်ကင်ငယ်အတွက်လည်းအစီအရေ၊လာစာအတွက်လည်းအစီအရေ။ပြောမလို့ဒီကနေပြီးတော့တစ်စင်ပေါ်မှာရဲ့အမြင့်ကျဲလာပေါ့။ပြောမလို့ကိုရွာတလေးပုံစံနဲ့ဆိုင်တော့အများကြီးတိုးတက်လာပေါ့။ကျွန်တော်စဝင်တော့ကျတော့ဟိုအစီအစားအစရပေါ့။ကျွန်တော်အလုံးမရှိခင်တော့ကဟိုဟာကျောင်းလူငယ်တပါးဘွားဆိုလဲသူများသုံးလို့မသုံးနိုင်ဘူးပေါ့။သူများဝတ်တယ်လို့မဝတ်နိုင်ဘူးအဲ့လိုမျိုးလေး။အခုကျတော့ကိုကအလုံးလေးနဲ့ကိုပိုင်ဝင်ငွေလေးနဲ့ဆိုတော့မိသားစုကိုလည်းထောက်ပံ့နိုင်တယ်။ကိုယ်လည်းအဆင်ပြေပြေသုံးနိုင်တယ်ပေါ့။ဝင်ငွေမရှိဘူးဆိုရင်တော့လူတိုင်းလူတိုင်းမိသားစုတိုင်းခက်ခဲရရှိလာမှာပဲလေ။ဒီဒေသမှာတော့ဒီထက်ကောင်းတဲ့လုံမရှိဘူးလို့ထင်တယ်ဗျ။အာဒီဆက်ရုံမှာလုံနေတာကျွန်တော်ရဲ့ကျွန်တော်ညီမလေးရဲ့နှစ်ယောက်လုံနေတာ။နှစ်ယောက်လုံးအဆင်ပြေတယ်။ကျွန်တော်ကအုံတိန်ကျော်လောက်ပေါ့။အုံတိန်ကျော်လောက်။နှစ်ယောက်ဆိုလို့ရှိရင်တော့ခုနှစ်သိန်းဒီပါလောက်တော့ရအောင်။ကျွန်တော်မိသားစုကိုပကောင်းထောက်ပံ့နိုင်ပါတယ်။အခုညီမတို့မိခိုးပြီးတော့ပေါ့နော်မိတီပြီးတော့မှဈေးတယ်ဆိုလို့ရှိလို့ရှင်လေအနေရင်စောပါဆိုလို့ရှင်လေလာရောက်နေကြံကြဈေးတယ်ရှိသလိုညီမတို့မိတီပြီးတော့ဒီနားမှာဖွင့်လေထားတဲ့ဈေးတယ်လည်းရှိပါရဲ့အဲ့လိုမျိုးဈေးတယ်လည်းရှိရဲ့နောက်ပြီးတော့ခါကြတော့လီလန်ပေးဘက်မှာဆိုလို့ရှင်လေစောက်စောက်ဆိုင်နေပါဆိုလို့ရှင်လေအများတော့အပြင်ဖွင့်လေလာရပေါ့နော်ညီမတို့အထည်ချုပ်ပေါ်လာခါကြမှာဟုတ်ကဲ့အထည်ချုပ်လို့ဆိုတာသူ့ကိုဖင်တီပြီးတော့ပေါ့နော်အယမ်းမိသားစုလည်းထောက်ပံ့နိုင်သလိုပဝင်းညင်ကထောက်ပံ့လေညီမတို့မိတီပြီးတော့အဲ့လိုမျိုးဈေးရောက်နာတို့သူတို့တစ်ခုခုလုပ်ပေးရတော့မိတီနိုင်တယ်ပေါ့နော်ညာတော့အပြင်ပဝင်းညင်လည်းအထည်ချုပ်ပေါ်မှာမိတီနေတဲ့လူတွေအများကြီးပါမှာဟုတ်ကဲ့ဒီဆက်ကအများနဲ့ချိနေဖို့လိုအပ်တယ်ဒါမှလည်းအဆင်ပြေမှာပြဆိုင်သွားရင်အပြင်ရောက်သွားလို့သူတို့ဒီတင်မမမပြန်လုပ်ဖို့ကမလွယ်တော့ဘူးခုနကကောက်ဆိုင်မယ်ညီဟောပေါ့ဟိုဒီဒေတာကြံပတ်ကြံပတ်လိုက်ကောက်မယ်နောက် embed တို့ကြံပတ်လိုက်ကောက်တာတို့တခြားပေါ့ပြန်ကြလုပ်ငန်းလေးရသူတို့လုပ်ဖို့ရတော်မလဲဒီမှာ AC နဲ့မိုးကအောင်မှာလုပ်နိုင်ပြီပဲလို့တာပေါ့ရေနီမြို့မှာအထည်ချုပ်လုပ်ငန်းပေါ်လာတဲ့နောက်ပိုင်းကစလို့အဲဒီမှာအလုပ်လုပ်နေသူတွေငွေစရွှင်လာကြအောင်ဒေတာတွေမှာအထည်ချုပ်မပေါ်ခင်ကတည်းကရှိတဲ့အယောင်ဆိုင်တွေရောင်းအားတက်လာတယ်လို့အထည်ချုပ်လုပ်ငန်းကိုမှီပြီးတော့စတိုးဆိုင်တွေစားတောက်ဆိုင်အစ်စ်တွေလည်းနောက်ထပ်ပေါ်ပေါက်လာတယ်လို့သိရပါတယ်။အဲ့ဒီအယောင်ဆိုင်တွေဒါမကမြို့ပေါ်မှာရှိတဲ့ဈေးထဲမှာလည်းလစာထုတ်တဲ့ရက်တွေဆိုရင်ရောင်းအားကောင်းတယ်လို့ဈေးတွေကအခုလိုပြောပြပါတယ်။နေ့မှာရောဆိုတော့ထည့်ချုပ်လာထုတ်ရက်တွေဆိုဒါရောင်းကောင်းတယ်။ထည့်ချုပ်ရှိတဲ့အတွက်ထည့်ချုပ်ကလုပ်စမရထည့်ချုပ်လာထုတ်ပြီးဆိုရင်ကျွန်တော်ဈေးတွေရောင်းကောင်းတယ်။ထည့်ချုပ်လာထုတ်ပြီးအားရလာပေါ့အားရချရလာပေါ့ခုထိုင်ရရှိတော့ဒီလည်းလည်းဖြောင်းနေရောင်းရပါပူပြီးတော့ရောင်းရပြီးပေါက်သွားလို့ကောင်းတာပေါ့ဒီဆက်ရုံကြီးအပီပီပီရောင်းစားနေရတော့ဆက်ရုံကြီးဖွင့်ရတိုးတက်လာလေကျွန်တော်တို့ဒီနေမျိုးကြီးကပူပြီးတော့ကောင်းလာပြီပဲပူပြီးတော့ရောင်းရပေါက်သွားလို့ကိုကောင်းနေတာဘယ်လိုပြောရရင်တော့ပုံမှန်တဲ့ပုံမှန်ရောင်းအားရတဲ့အထည်ဆုံးလာစာထုတ်တဲ့ရက်ဆိုရင်ပူရောင်းရပါတယ်အဲကျွန်တော်တို့ကလည်းအဲဒီလာအထည်ချုပ်လာကထုတ်တဲ့ရက်ကိုပဲမျောနေတာအထည်ချုပ်လုပ်သားတွေအနေနဲ့အထည်ချုပ်လုပ်ငန်းမှာလုပ်ကိုင်းရင်မိသားစုကိုအတိုင်းအတာတစ်ခုအထိထောက်ပံ့နိုင်တာကြောင့်စားဝတ်နေရေးအပေါ်မှာအကူအညီရတယ်လို့လည်းအထည်ချုပ်လုပ်ငန်းလုပ်ကိုင်းနေတဲ့အလုပ်သမားရဲ့ဖခင်ဖြစ်သူကအခုလိုပြောပြပါတယ်အိမ်မှာအလုပ်လုပ်တာတော့အမကန်ကတော့တမီ3ယောက်ရှိပါအဲတမီ3ယောက်ရှိရဲ့အဲဒီအထည်ချုပ်ပဲသူတို့ပဲမိခိုးပြီးကျွန်တော်နေရတာပါ
ကျွန်တော်တို့ရတော့ကျွန်တော်တို့ရတော့အဲမင်္ဂရာကအလုပ်ကလေးအဲနေသားလေးခေါ်ရင်သွားလုပ်လိုက်ပိုင်းကအဲ့မျိုးပဲရှိပါတယ်။တမိ300လောက်တာပဲတမိသားစုလောက်မှီခုနေရတာ။တယောက်ကို2-3ပုံမှန်ဆိုလို့ချင်တော့2-3လို့ပဲပြောလို့ရပါတယ်။အဲ2-3ရဲ့တချို့တက္ကတလီဆိုရင်2-3ပုံပုံလောက်တော့ရတယ်။တယောက်ကအဲ3ယောက်ဆိုတော့6-3မှာကပေါ့။6-3ကို12ယောက်13ယောက်လောက်တော့စားဒီဆက်ယုံရင်ရှိလို့လေဒီဆက်ယုံမိခိုးပြီးတော့ကျွန်တော်တို့မှာစားတော့နေရတာဆိုတော့ဒီဆက်ယုံရင်ဟိုတဲမှာလေပတ်စေချင်တာပေါ့ဆက်ပြီးတော့ဒိုးတက်စေချင်တာပေါ့အဲ့ဒါမှဒီဆက်ယုံရင်တည်တန်းခိုင်မြဲမှသာလေကျွန်တော်တို့တွေကမိသားစုတွေအတွက်ဟိုအသုံးသုံးနာထောင်းနာလေးတွေကနည်းနည်းအဆင်ပြေမှာမြန်မာနိုင်ငံကနေအထည်ကျုပ်လုပ်ငန်းဆုတ်ခွာဖို့လုပ်နေတယ်ဆိုတဲ့သတင်းတွေဒါတကယ်မှန်တယ်ဆိုရင်ဒေတာတွင်အလောက်ကိုင်းဖွံ့ဖြိုးတိုးတက်မှုအပေါ်အတော့ကိုထိခိုက်သွားနိုင်ပါတယ်ဒီရုပ်တံဟာအခု2024ခုနှစ်နှစ်ကုန်ပိုင်းမှာအထည်ကျုပ်လုပ်ငန်းတွေဆုတ်ခွာမယ်ဆိုတဲ့သတင်းကိုကြားရတဲ့အပေါ်ဖြစ်ပေါ်လာနိုင်တဲ့လူမှုအခက်အခဲတွေဘလောက်တောင်များနိုင်တယ်လဲဆိုတာကိုရိုက်ကူးတင်ဆက်လိုက်ရတာဖြစ်ပါတယ်ရေနီမြို့ဆိုတာပဲခူးတိုင်းဒေသကြီးအတွင်းကမြို့ငယ်လေးတစ်မြို့သာဖြစ်ပါတယ်ဒီလိုမြို့ငယ်လေးမှာတော့အထည်ကျုပ်လုပ်ငန်းတွေရပ်ဆိုင်းသွားမယ်ဆိုရင်ဒေတာတွင်အလုတ်အကိုင်းအခွင့်အလမ်းတွေဆုံးရှုံးတာစားဝတ်နေရေးအခက်အခဲတွေဖြစ်ပေါ်လာနိုင်တာတွေကြုံလာရမှာဖြစ်ပါတယ်။ရေနီလိုမျိုးငယ်လေးမှာတော့အဲ့ဒီလိုတွေကြုံလာရနိုင်မယ်ဆိုရင်တိမ်းနဲ့ချီတဲ့အထည်ကျုပ်လုပ်သားတွေသူတို့ကိုမှီခိုနေရတဲ့တန်းနဲ့ချီတဲ့အထည်ကျုပ်လုပ်သားတွေရဲ့မိသားစုတွေအတွက်ရှိရေးဟာရင်လေးပွေရာဖြစ်နေပါတော့တယ်ရှင်။